တခါတည်းမှာကျွန်တော်တို့နော်တခုခုကိုအာရုံစိုက်နေတဲ့အချိန်တခုခုကိုကစိတ်ပါဝင်စားစွာလုပ်နေတဲ့အချိန်မှာတယောက်ကကိုပခုံးကိုလာထိတာပဲဖြစ်ဖြစ်ကိုနာမည်ကိုအနာကပ်ပြီးတော့ခေါ်လိုက်တာပဲဖြစ်ဖြစ်အဲ့မှာကိုကလန့်ဖြန့်သွားတယ်ဒါမှမဟုတ် तू ကလန့်ဖြန့်နေဆိုတာတာမန်ထက်ပို့ပြီးတော့ဟိုအကြောက်တရားနဲ့လန့်ဖြန့်သွားတာဟိုကျွန်တော်တို့ပလက်ဖောင်းကနေပြီးတော့လမ်းလျှောက်နေတဲ့အချိန်မှာကားအနာရောက်ခါမှဟွန်းကောက်တီးလိုက်တယ်ဒါမှမဟုတ်ဟွန်းတီးတဲ့အတန်တူတူလေးပဲဒါမှမဟုတ် तू ကဘာလဲဆိုတော့ထထက်ခုံပြီးတော့လန့်ဖြန့်သွားတာပေါ့နော်တာမန်နဲ့ပို့ပြီးတော့ကြောက်သွားတယ်အိမ်မှာဆိုရင်ဒဲအိုးတို့ဒန်အိုးအဖုံးတို့ပကံများတို့လွတ်တယောက်ကလွတ်ကြတဲ့အခါမှာအဲ့မှာကိုကနေပြီးတော့ဘာလဲဆိုတော့တော်တော်လေးကိုဘာလဲဟာဆိုပြီးတော့အလန်တကြားဖြစ်သွားတာမျိုးဆိုတော့အဲ့လိုလူတယောက်ကတာမန်ထက်ပို့ပြီးတော့စိတ်လှရှားတယ်တာမန်နဲ့ပို့ပြီးတော့ကြောက်တာကိုကျွန်တော်မြန်မာမှာပြောတာရှိပါတယ်အဲ့ဒါကအသေးငယ်လိုက်တာအသေးအရန်ငယ်တာပဲဘာဒါလောက်ကလေးနဲ့ကြောက်ရသလားဒါမျိုးတွေကျွန်တော်တို့ပြောတတ်တယ်အသေးငယ်တာပေါ့နော်ဒီလိုအခြေအနေမျိုးတွေကိုကြုံလာပြီဆိုရင်ဒီတိုင်းမှာလည်းသူတို့ပြောတဲ့စကားလေးတခုရှိပါတယ်အဲ့ဒါလေးက I am jumpy I am jumpy အဲ့လိုပြောကြပါမယ် After that earthquake I am so jumpy even a truck driving by make me nervous ပြောရတဲ့သဘောတရားကဒီလို earthquake ဖြစ်ပြီးတဲ့အခါမှာကိုအိမ်ရှိရနေပြီးတော့ truck ကားကြီးတစ်စီးကဖြတ်သွားတဲ့အခါမှာနည်းနည်းတော့တုံသွားတာပေါ့နော်အဲ့ဒါကိုပဲကိုကကြောက်ပြီးတော့လန့်ဖြတ်သွားတာဒါတာမန်တက်ပို့ပြီးတော့ဖြစ်သွားတဲ့အရာအဲ့ဒါကို jumpy ဒါဆိုရင်ကျွန်တော်တို့ jumpy ဘာကြောင့်ဖြစ်တာတော့လူတယောက်ကကြောက်တာတွေစိတ်လှရှားတာတွေပို့ပြီးတော့တာမန်တက်ဖြစ်တာဘာကြောင့်ဖြစ်တာတော့နံပါတ်1ကဘာလဲဆိုတော့ stress ရှိတယ် stress ဆိုတာဘာလဲဆိုတော့ကိုចောင်းသားဆိုရင်ចောင်းနဲ့ပတ်သက်ပြီးတော့ exam တွေနဲ့ပတ်သက်ပြီးတော့ stress ရှိတယ်ကျွန်တော်တို့ဆိုရင်အလုပ်မှာဆိုရင်အလုပ်နဲ့ပတ်သက်ပြီးတော့ stress ဖြစ်တယ်နောက်တစ်ခုကဘာလဲဆိုအိမ်တို့ဘာတို့မှာဒီပတ်စံနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ stress ရှိတယ်အဲ့လိုလူတွေက stress ဖြစ်လာတဲ့အခါမှာလဲတာမန်တက်ပို့ပြီးတော့စိုးရိမ်စိတ်တွေဖြစ်ကြတယ် jumpy ပေါ့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဥစားပေါ့ဒီ coffee တို့နောက်တစ်ခုကဘာလဲဆိုတော့ energy drink တွေတောက်တာများရင်လည်း jumpy ဖြစ်တယ်ဆိုတော့အဲ့အချိန်မှာပါလဲဆိုတော့လူကတာမန်ထက်ပို့ပြီးတော့စိတ်လှရှားလွယ်တယ်ပို့ပြီးတော့အကြောက်တရားပို့ပြီးတော့ဖြစ်စေတယ်ဆိုတော့နောက်တစ်ခုပါလဲဆိုတော့trauma ရသွားတာပေါ့ဥပမာပေါ့အခုလောလောလတ်လတ်ကျွန်တော်တို့ပါလဲဆိုငလင်လှုပ်တယ်ငလင်လှုပ်သွားတဲ့ဥစ္စာခုနကကျွန်တော်ဥမာလေးမှာပြောထားတယ်ဒီငလင်လှုပ်တဲ့ဥစ္စာကိုဘာလဲဆိုတော့အရန်ကိုကိုယ်စိတ်ထဲမှာဒီ trauma ဖြစ်သွားတဲ့အခါမှာတခုခုဥပမာပေါ့တယောက်ကနေပြီးတော့ကိုယ်အနားမှာဖြတ်ပြီးတော့ပြေးတာကြမ်းပြန်တုံသွားရင်တော့မှကျွန်တော်တို့ဘာလဲဆိုတော့လန့်ဖြတ်တာမန်နဲ့ပို့ပြီးတော့လန့်ဖြတ်ဟာငလင်လားဆိုပြီးတော့ထထက်ပြီးတော့ပြေးတာပဲဖြစ်တယ်အဲ့တော့က jumpy ဆိုတော့ဥမာကျွန်တော်တကယ်ချင်းတယောက်ဆိုရင်သူငငယ်တုန်းကဒီကားအကွေ့မှာတဲ့ကားမှောက်ဖူးတယ်အခုသူကားမောင်းတဲ့အခါမှာအရန်ကွေ့ရတဲ့နေရာရောက်ရင်သူနှလုံးကအရန်ကို racing ပေါ့အရန်ကိုအရန်လှုပ်တုံတယ်ပေါ့ဒါတာမန်နဲ့ပို့ပြီးတော့သူစိတ်လှရှားတယ်တာမန်နဲ့ပို့ပြီးတော့ကြောက်သွားတယ်ပေါ့နောက်တစ်ခုကဘာလဲဆိုတော့အရေးပြက်တာများလာရင်လေ jumpy ဖြစ်တယ်ဆိုတော့ဒီနေရာမှာနှလုံးယောဂသမားတွေအရေးမပြတ်တဲ့ပါဆိုတော့အရေးဝါအိတ်တက်ပါတယ်ဒါဆိုရင် jumpy ဆိုတဲ့စကားလုံးလေးကိုဘလို့အခြေအနေမှာကျွန်တော်တို့သုံးတာ ਨੇ ဘာကြောင့်လူတွေဟာ jumpy ဖြစ်ရတယ်လဲဆိုတော့ကျွန်တော်ဒီနေ့မျှဝေရခြင်းဖြစ်ပါတယ်နောက်ဗီဒီယိုမှာတွေ့မယ်နော် bye bye please subscribe my YouTube channel thank you